အဲ့တော့ဒီနေ့ကျွန်တော်တို့ဆရာကလူရဲ့ခန္ဓာကိုဘာအနေနဲ့ဖွဲ့စည်းထားလဲဆိုတာကိုလည်းကျွန်တော်တို့ထင်တယ်လေ။ဘုန်းကိုစဉ်းစားကြည့်မယ်။နောက်စဉ်းစားပြီးတော့အရင်ဆရာနဲ့အဖြစ်လေးစက်တိုက်ကြည့်မယ်။ လူရဲ့ခန္ဓာကိုဘာနဲ့ဖွဲ့စည်းထားလဲဆိုရင်နံပါတ်1ကကြတော့အသက်ရှူအဖွဲ့စီเนาะအသက်ရှူဖွဲ့စီရဲ့လူတာပေါ့ဆရာတော်ကအသက်ရှင်နေထိုင်ပါဘူးဟုတ်လားလို့ဆရာတော်ပြပမှာရှိတယ်ဆရာတော်ကအောက်ဆီဂျင်တွေကိုဆရာတို့ရှူရမယ်ရှူပြီးမှဆရာတော်ကအသက်ရှင်ရမှာလေဒါကြောင့်ဆရာတော်ကအသက်ရှူဖွဲ့စည်းလို့ရတယ်နောက်တစ်ခုကဆရာတော်ကအစာချေဖွဲ့စီเนาะအစာချေဖွဲ့စည်းတော့ဆရာတော်ခန္ဓ
ပြတ်သွားဆရာဘယ်နေရာမှာတုံးချမလဲဆိုရင်ဆရာတို့တော်လာလှူရှာတဲ့နေရာမှာဆရာတို့တုံးချမယ်ဒါဆိုရင်ဆရာလူတွေရဲ့ခန္ဓာကိုယ်ဘာနဲ့ဖွဲ့စည်းရလဲဆိုရင်ဆရာဒီအစယ်ပိုင်း၄ခုနဲ့ဖွဲ့စည်းရတယ်နံပါတ်၁ကကြတော့အသက်ရှူအဖွဲ့စည်းနံပါတ်၂ကကြတော့အစာချေအဖွဲ့စည်းနံပါတ်၃ကရိုးနံပါတ်၄ကပါလေစက်သားဒါဆိုရင်တစ်ခုချင်းစီဒီသူတို့လုံးဆောင်ရမယ့်ကဏ္ဍတွေအသေးသေးလုံးဆောင်ပါတယ်ဥပမာဆရာပြောမယ်ကွာဆရာဦးကပြောတာလည်းအသက်ရှူအဖွဲ့အစည်းဆိုရင်ဘာလို့မရလဲပြင်ပမှာရှိတဲ့အောက်ဆီဂျင်ကိုဆရာရှူသွင်းမရတယ်ဒါမှဆရာအသက်ရှင်လို့ရမှာပေါ့နောက်ကအစာချေအဖွဲ့အစည်းဆိုလည်းဘာဖြစ်ကလဲဆရာစားလိုက်တဲ့အစာတွေကိုဆရာတို့ကခြေဖြတ်ပေးရတယ်ဟုတ်လားလို့ခြေဖြတ်ပြီးဆရာခန္ဓာကိုယ်လူခန္ဓာကိုကြီးပွားဖို့အတွက်သူဒီလှုပ်ဆောင်ပေးရတယ်အယိုးနဲ့ကြက်သားကြောင့်ဆရာတို့သွားလာလှုပ်ရှားဖို့အတွက်နော်ဆရာတို့သွားလာလှုပ်ရှားဖို့အတွက်ဒီကောင်းတွေလုပ်ပေးရတယ်ဒါဆိုရင်ဆရာပြောကြတယ်ရောဒီလေခုဒီသူခန္ဓာအတီးတီးမှာသူခန္ဓာအလိုက်ဘာဖြစ်လာလဲဆိုတော့တော့သူလုံငန်းတော်ဝင်ကိုလှုပ်ဆောင်ပေးရတယ်ဒါဆိုရင်ဆရာဆက်သွားမယ်လို့ရောအခုဆရာကဘာကြောင့်လဲကိုဆရာကသင်ပါလဲဆိုရင်ခေါင်းစဉ်လေးကိုဆရာနေပြောသွေးလက်ပတ်ခြင်းနဲ့အညီအကျေးများဆွန့်ထုတ်ခြင်းဆရာရှင်းပါတာလင်းရောဆရာသင်ခဲ့တဲ့အကြောင်းရတော့အခုဆရာ grade 5စနစ်တက်မှာဘာသင်ရမလဲဆိုရင်ဆရာတို့ခန္ဓာကိုယ်မှာသွေးတွေဘယ်လိုလှည့်ပတ်နေလဲလှည့်ပတ်တဲ့အခါမှာရောဘယ်လိုလှည့်ပတ်နေလဲနောက်တစ်ခုကဆရာတော့အပေတွေလိုမျိုးပဲလို့ရောเนาะအခုကဆရာတက်ရှိရဲ့လုပ်ငန်းစဉ်တွေကိုတွားမှာเนาะအပေတွေလိုမျိုးပဲဆရာအဲ့ဒီဆရာတို့ရဲ့ခန္ဓာကိုယ်မှာမလိုအပ်တဲ့ရေတွေမလိုအပ်တဲ့အညစ်အကြေးတွေကိုဘယ်လိုစွန့်ထုတ်မလဲဟုတ်လားရောဆရာဒီခန်းမှာဒါတွေကိုသင်ပါဒါဆိုရင်ဆရာဒီနေ့သင်မယ့်သင်ခန်းစာခေါင်းစဉ်လေးကဘာလဲဆိုရင်သွေးလက်ပတ်ခြင်းနဲ့အညီအကျေးများမလုပ်ခြင်းစွန့်ထုတ်ခြင်းဒါလို့သားသမီးစဉ်းစားကြည့်မယ်သွေးလက်ပတ်ခြင်းနဲ့အညီအကျေးများစွန့်ထုတ်ခြင်းမှာစပြီးတော့ဆရာတို့သင်ပါကလူရဲ့ခန္ဓာကိုယ်မှာနှလုံးသွေးကုန်လုံးကိုဆရာတို့ဘယ်လိုစမ်းသပ်မလဲဟောသားသမီးတို့ခုဖို့စမ်းသပ်ကြည့်ပါသားသမီးတို့ဘယ်လက်ပေါ်မှာဆရာလက်မရဲ့ဒီမှာအရင်းလေးမှာဟောဆရာသူတို့ခန္ဓာအမှဒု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 ဖြစ်နေတယ်ဟောလို့အဲ့ဒါကဆရာကနှလုံးသွေးကုန်လုံးကိုဘာလို့လဲစမ်းသပ်တာအဲ့ဒီနှလုံးအဲ့ဒါကသွေးခုံလုံးလို့ပြောနှလုံးခုံလုံးကဒီနားမှာရှိအောင်နှလုံးမှာရှိတယ်ဒါဆိုရင်အဲ့ဒီသွေးခုံလုံးနဲ့နှလုံးခုံလုံးเนี่ยအတူတူပဲဆိုရကြားပါလားဒါဆိုရင်နှလုံးတစ်ခါခုံရင်ဆိုကြောရသွေးတစ်ခါခုံရင်နှလုံးဝိုက်တစ်ခါခုံတယ်ဒါကြောင့်ဆရာကနှလုံးခုံလုံးနဲ့သွေးခုံလုံးကြီးပါလေအတူတူပဲဒါဆိုရင်ဆရာပြန်ပြောမှလည်းတခြားလေးကြည့်မယ်အပေါ်မှာလူတွေရဲ့ခန္ဓာကိုယ်အစိမ်ပိုင်းမှာခုနောက်ဖွဲ့စည်းရတယ်လေးခုနော်ဆရာရှင်းမှရှင်းရောက်ဆောက်တော့ပြန်ပြီးတော့စာလေးနဲ့ရေးပေးရတာခန္ဓာကိုယ်အဖွဲ့အစည်းများအားလုံးပူးပေါင်းဆောင်ရွက်ခြင်းဖြင့်ဆရာကအသက်ရှင်မယ်အဲ့ဒါလည်းပြောဆရာအောက်ဆီဂျင်နေရှုမယ်နောက်ကဆရာခုနပြောအစာချင်းအဖွဲ့အစည်းမှာအစာတွေစားပြီးတော့ဆရာဘာလုပ်မလဲလူခန္ဓာကိုကြီးထွားမယ်နောက်ကလှုပ်ရှားသွားလာခြင်းလှုပ်ရှားသွားလာဖို့ဆိုရင်ဆရာတို့ကဘာတွေသုံးရမလဲဆိုရင်အယိုးနဲ့ဆရာခုနပြောပါလေကြက်သားဟုတ်လားလည်းပြောရောဒါတွေသုံးပြီးတော့ဆရာဘာလုပ်ရမလဲဆိုတော့လှုပ်ရှားသွားလာရမယ်ဒါဆိုရင်တော့သူမျိုးတည်သွားပြီနောက်တစ်ခုကတော့လူရဲ့ခန္ဓာကိုယ်မှာနှလုံးသွေးကုန်လုံးကိုဘယ်လိုစမ်းသပ်လဲဆိုရင်ဘယ်လက်เนาะဘယ်လက်လက်မအရင်းလေးမှာဟုတ်လားရောဒါဆိုရင်အမှဆရာတော်ကလက်လေးကိုဆရာတော်ကချကြည့်လိုက်အမှဒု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 ဖြစ်နေတယ်အဲ့ဒါကသွေးကုန်လုံးเนาะသွေးကုန်လုံးနဲ့နှလုံးကုန်လုံးကြီးအတူတူပဲလို့ရောသွေးကုန်လုံးကတစ်ခါကုန်ရင်နှလုံးကုန်လုံးကလည်းပါတယ်တစ်ခါကုန်ပဲရမလားတပည့်ရောဒါဆိုရင်ဆက်သွားကြည့်မယ်လို့ရောဆရာနားမလည်ပြန်ပြီးမယ်เนาะလူတိုင်ဦးရဲ့နှလုံးခုံလုံးဒီတဲ့အသက်အရွယ်လိုက်အကျဉ်းကြီးဘယ်လောက်မှနေဘယ်လောက်ရှိမလဲဆိုရင်60ရနေပြီးတော့100ကျားရှိမယ်ဘယ်လောက်လဲ60ရနေ100ကျားရှိမယ်တာမန်လူတိုင်ဦးရဲ့နှလုံးခုံလုံးဒီဘယ်လောက်ပဲရှိတယ်ဆိုတော့80နှစ်ဒါလေးကိုသားသမီးတို့ကဘာမှမှတ်ထားမလဲဆိုရင်သားသမီးတို့ကဘူးသူရအနေနဲ့မှတ်ထားဒ
ဒါမှမဟုတ်သားသမီးကိုလည်းဖြည့်လို့မှားမယ်အဲ့ဒါလေးဆရာမှတ်ထားလို့ရနော်ဒါဆိုရင်သားသမီးတို့သိရမှာဘလောက်နဲ့ဘလောက်ကြားလဲဆိုရင်60ရာနေ100ကြားရှိရမယ်နော်သားမန်လူတဦးဆိုရင်နှလုံးပေါ်တော့ဒီဘလောက်ရှိရမလဲ82ဒါဆိုရင်သားသမီးတို့ချက်စစချင်းမြော်ခလေးတယောက်ရဲ့နှလုံးပေါ်တော့နဲ့နော်လူကြီးတယောက်ရဲ့နှလုံးပေါ်တော့ဘယ်ကတော့ပုံမြန်မယ်ထင်တယ်ဒါကြောင့်ဆရာတော်ကသားစစဖို့ရနော်စစဖို့ရဆရာဆရာနဲ့ဖြေတတ်ကြည့်မယ်ကလေးငယ်များတွင်နှလုံးပေါ်တော့ပါဖြစ်လေပို့ပြီးတော့ညံတယ်ပြန်မှတ်နှလုံးပေါ်ပြီကြားမလို့ဒါဆိုတော့တို့ချက်စစစီမယ်အဲ့နှလုံးဒီဘလောက်အရွယ်စားရှိမယ်လို့ထင်တယ်လေဒါမစစကြည့်မယ်နော်ဆရာဘဝရင်ဆရာရဲ့အဖြေတိုက်ကြည့်မယ်နော်အရွယ်ရောက်ပြီးလူတယောက်ရဲ့နှလုံးအရွယ်စားဒီဘလောက်ရှိလဲဆိုရင်လက်သီးဆုံးပမာဏခန့်ရှိတယ်ဒါဆိုဒါလေးမှတ်ထားမယ်နော်ဒါဆိုရင်ဆရာပြန်ပြောမယ်အရှိမသာမန်လူတဦးဒီနှလုံးပေါ်တော့ဒီဘလောက်နဲ့ဘလောက်လဲဆိုရင်60နဲ့100ကြားရှိတယ်။เนาะသာမန်လူဆိုရင်52ကြိမ်ရှိတယ်။ရအောင်เนาะနောက်တစ်ခုကကြတော့ခလေးငယ်နဲ့လူကြီးမှာဘယ်ကောင်ဘယ်သူမှနှလုံးပေါ်တော့ပုံမြန်လဲဆိုရင်ခလေးကပို့ပြီးတော့မြန်တယ်။နောက်တစ်ခုကကြတော့အရွယ်ရောက်ပြီးလူတဦးရဲ့နှလုံးအရွယ်စားသည်ဘလောက်လဲဆိုရင်လက်သီးဆုံးပမာဏခန့်ရှိတယ်။လက်သီးဆုံးပမာဏခန့်ရှိတယ်။ရအောင်လားသားမယ်။ဒါဆိုရင်ဆရာဆက်သွားကြည့်မယ်။နှလုံးသွေးခုန်ခြင်းဖြင့်ဟာနှလုံးသွေးခုန်ခြင်းဖြင့်ဘာတွေဖြစ်ပေါ်လာလဲเนาะနှလုံးခုန်တယ်ဘာတွေပြောရဲအဲ့တော့နှလုံးခုန်ခြင်းဖြင့်ဘာတွေဖြစ်ပေါ်လာလဲဆိုရင်ခန္ဓာကိုယ်မှာသွေးလက်ပတ်ခြင်းတွေဖြစ်ဘာကြာလဲသွေးလက်ပတ်ခြင်းအဲ့လိုသွေးလက်ပတ်တဲ့အခါမှာဘာတွေပါမယ်လို့သားသမီးတို့ထင်တယ်ဟုတ်ကဲ့စဉ်းစားကြည့်ဆရာဝိုင်းဆရာဖြစ်တာကြည့်မယ်အဲ့လိုမျိုးဆရာကသွေးလက်ပတ်တဲ့အခါမှာဘာပါမလဲဆိုရင်နှလုံးနဲ့သွေးကြောတွေပါလို့ခန္ဓာပေါ်မှာသွေးကြောတွေနဲ့ဖွဲ့စည်းတာဟုတ်လားနော်အဲ့လိုမျိုးဆရာဒါဆိုရင်သွေးလက်ပတ်တဲ့အခါမှာဘာပါမှာလဲဆိုရင်နှလုံးနဲ့အတူသွေးကြောတွေပါမယ်နောက်သားသမီးတို့ကြာပြန်ပြီးတော့ပြန်တွေးကြည့်ရအောင်လူတဦးရဲ့ပုံမှန်နှလုံးပေါ်တော့ဒီ60ရာနေ100ကြားရှိတယ်တာမန်လူဆိုရင်52ကြိမ်ရှိတယ်ဒါမှမဟုတ်တော့ခလေးငယ်ဒီလူကြီးတက်ပို့ပြီးတော့နှလုံးပေါ်တော့ပို့ပြီးတော့ပါဖြစ်လေညံတယ်ကြတော့နောက်တစ်ခါကျတော့လက်သေးဆုံးပမာဏခန့်ပါလဲရှိတယ်။နှလုံးခုန်ခြင်းကြီးဘာတွေဖြစ်ပေါ်လာလဲဆိုရင်ခုနပြောတဲ့သွေးလက်ပတ်ခြင်းတွေဖြစ်လာတယ်။ဒါဆိုရင်သွေးလက်ပတ်တဲ့အခါမှာရောဘလို့အစိပ်ပိုင်းတွေပါလဲ။သွေးလက်ပတ်ဖို့ဘာတွေလိုတယ်ဆိုရင်ဆရာကနှလုံးနဲ့အတူသွေးကြောတွေပါဖြစ်ပဲပါရှိတယ်။ဒါတို့သားတို့ပြောဆက်စဉ်းစားကြည့်မယ်။ဒါဆိုရင်သွေးလက်ပတ်တဲ့အခါမှာဘလို့လက်ပတ်လဲဆိုတာဆရာကိုစဉ်းစားကြည့်မယ်။သွေးကြောမှာသားတို့ပြောကြားမှုမှာပါသွေးလွတ်ကြောနဲ့သွေးပြန်ကြောဆိုတာရှိတယ်။အဲ့ဒါလေးကိုမစဉ်းစားခင်မှာဆရာသားမျိုးမိကုံးလေးမေးကြည့်မယ်ဆိုတော့အသက်ရှူတယ်အသက်ရှူတဲ့အခါမှာဆရာတို့ကလူခဏတို့မှာဟိုအခုကနှာခေါင်းပေါ့ကွာနှာခေါင်းကရှူသွင်းလိုက်တဲ့ဥစ္စာပေါ့အဓိကအလုပ်လုပ်တာဘာလုပ်လို့လဲဆိုတော့စဉ်းစားကြည့်မယ်အဆုတ်ကနေအလုပ်လုပ်တယ်ဟုတ်လို့အဆုတ်ကနေပြီးတော့ဆရာခန္ဓာကိုယ်ဥပမာပြင်ပနေရှူတာလေလေအောက်ဆီဂျင်ဟုတ်တယ်ဗျာအဲ့ဒီအောက်ဆီဂျင်ကိုအဆုတ်ကနေပဲဆရာကလည်းရှူသွင်းတယ်အဆုတ်ကနေလည်းပြန်ပါလဲပြန်ထုတ်တယ်ဟုတ်လားဗျာဒါလို့ဒါလေးသိချာကြည့်သွေးကြောများတွင်နှလုံးမှထွက်သောသွေးလွတ်ကြောဆက်ပြောသွေးလွတ်ကြောနဲ့ဗာပြန်ကြောရှိတယ်သွေးပြန်ကြောအမှန်တကယ်တေချာလေးမှတ်ထားပါနှလုံးဝါးနေထွက်သောဗာလွတ်ကြောလေသွေးလွတ်ကြောတခါနှလုံးဝါးကိုနှလုံးကိုပြန်ဝင်တဲ့ဆောင်ပါလေသွေးပြန်ကြောဆိုပြီးဗာမျိုးရှိတယ်နှစ်မျိုးရမလားနှလုံးမှထွက်သောသွေးလွတ်ကြောနဲ့နှလုံးမှနေပြန်ဝင်သောဗာလေရောသွေးပြန်ကြောဆိုပြီးတော့နောက်ခုရှိလေနှစ်ခုသောသားမျိုးဆရာကခုနစဉ်းစားကြည့်မယ်ဆရာကပြောနော်အသက်ရှူတဲ့အခါမှာအဓိကလှုပ်တဲ့အင်္ဂါတွေဘာလဲဆိုရင်အဆုတ်ရှူသွင်းလိုက်တဲ့လေမှာပါရှိတဲ့ဗာစီဂျင်အောက်ဆီဂျင်တို့အဲ့ဒါလေးသိချာမှတ်တာနော်ဆရာကရှူသွင်းလိုက်တဲ့လေဒီဗာစီဂျင်လည်းဆိုရင်အောက်ဆီဂျင်ဆရာကပြန်ထုတ်လိုက်တဲ့လေဒီဘာလဲဆိုရင်ကာဗွန်ဒိုင်အောက်ဆိုက်ဒါမျိုးတော့ဒါဆိုရင်ရှူသွင်းလိုက်တဲ့လေမှာပါရှိတဲ့ဗာစီဂျင်အောက်ဆီဂျင်ဆရာကပြောရအသက်ရှူတဲ့အခါမှာအဓိကလှုပ်တာဒီဘယ်ကောင်ကလှုပ်တာလဲဆိုရင်အဆုတ်ကနေလှုပ်တာဒါမှမဟုတ်ဒါဆိုရင်ရှူသွင်းလိုက်တဲ့လေမှာပါရှိတဲ့အောက်ဆီဂျင်ဓာတ်ပွဲကိုအဆုတ်မှတစ်စက်အဲဒီမှာလာပြီးတော့သွေးလွတ်ကြောကခန္ဓာကိုအစိပ်ပိုင်းအတိအကျကိုဘာလို့လဲပို့ဆောင်တယ်ဒါဆိုရင်သားမျိုးသိသွားပြီရှူသွင်းလိုက်မယ်အောက်ဆီဂျင်ရှူသွင်းလိုက်မယ်ရှူသွင်းပြီးဆရာဘယ်သွားမလဲအဆုတ်အဲ့ဒီအဆုတ်ကနေတစ်စက်ဆရာကသွေးလွတ်ကြောကနေပြီးတော့ခန္ဓာကိုအစိပ်ပိုင်းအတိအကျဘာလို့လဲပို့ဆောင်ပေးမယ်တခါသွေးပြန်ကြောကခုနအဆုတ်ရှိပဲဆရာပြန်သွားမှာကတော့အဲ့ဒီသွေးညံကြောကနေပြီးတော့ခန္ဓာကိုယ်မှာမလုံအပ်တဲ့ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့တွေကိုတစ်ခါဗားစီပြန်ပို့လဲဆိုရင်အဆုတ်စီကိုပြန်ပို့တယ်။ဒါသာပြန်စစ်ရကြည့်မယ်နော်။ဆရာကလေယူရှူလိုက်တဲ့အောက်ဆီဂျင်။အောက်ဆီဂျင်ကဘယ်လိုသွားလဲဆိုတော့အဆုတ်
အဆုံးကနေတစ်ဆင့်သွေးနှုတ်ကြောကနေပြီးတော့အဲ့ဒီဆရာကအောက်ဆီဂျင်ဘွက်ကလိုအပ်တဲ့ခန္ဓာကိုအတီးတီးအဆက်ရပိုင်းတည်တည်ပါပဲလေပို့ပေးတယ်အဲတခါလူရဲ့ခန္ဓာကိုမှမလိုအပ်တဲ့ဆရာတော်ကအညီအကျေးတွေပေါ့ကွာအညီအကျေးတွေကိုသွေးပြန်ကြောကနေပြီးတော့နော်ကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့တွေကိုအဆုတ်စီပါပဲလေပြန်ပြီးတော့ပါပဲလေပို့ပေးတယ်ပြန်မှာပြောဒါဆိုရင်ခန္ဓာကိုအတွက်လိုအပ်သောအာဟာရဓာတ်များနဲ့မလိုအပ်သောအညစ်အကြေးများကိုဘာလို့ပို့ဆောင်ပေးလဲတည်ယူဖို့တည်ယူပို့ဆောင်ပေးတယ်အဲ့လိုတည်ယူပို့ဆောင်ပေးရကမှာဒါဒီဆရာတို့ကဘာလွတ်ကြောလဲသွေးလွတ်ကြောနော်လိုအပ်သောအစာအာဟာရဆိုတာဆရာတို့ခုနကအောက်ဆီဂျင်ပဲဆရာတို့စဉ်းစားကြည့်လိုက်ရှူသွင်းလိုက်တယ်ရှူသွင်းမှာလေသွေးလွတ်ကြောကနေပြီးတော့ဆရာတို့ကခန္ဓာကိုအစိပိုင်းတိတိကိုပို့ပေးတယ်နော်နောက်မလိုအပ်သောအညစ်အကြေးဆိုတာသွေးပြန်ကြောသွေးပြန်ကြောကဆရာတို့ဘယ်အောင်ပို့ပေးလဲဆိုရင်အစုပ်ဟုတ်လားတော်ရောဆရာကမလိုအပ်တဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကိုဆရာကအဆုတ်စီပါဖြစ်တယ်ပြန်ပို့ပေးတယ်ဒါဆိုရင်တအားသမီးတို့သိရမှာကဆရာကပြောတယ်နော်ဘာလိုလဲဆိုရင်သွေးလက်သဘောအတွက်လိုတာဒီနှလုံးနဲ့ဆရာကပြောတယ်သွေးကြောဟုတ်လားတော်သွေးကြောမှာနှစ်မျိုးရှိတယ်သွေးလွတ်ကြောနဲ့သွေးပြန်ကြောနှလုံးကနေပြီးတော့နှလုံးမှာထွက်သွားတဲ့သွေးလွတ်ကြောနဲ့တခါနှလုံးစီကိုပြန်လာတဲ့ဗါလဲသွေးပြန်ကြောဆိုရင်ဘယ်နှမျိုးရှိလဲနှစ်မျိုးရှိတယ်ဒါဆိုရင်ဆရာတို့ရှူလိုက်တဲ့လေဒီပါဆီဂျင်နဲ့အောက်ဆီဂျင်အဲ့ဒီအောက်ဆီဂျင်မှာအောက်ဆီဂျင်ကနေတစ်ဆင့် sorry လို့ရောအောက်ဆီဂျင်အောက်ဆီဂျင်ဆရာတို့ရှူလိုက်တယ်ရှူပြီးတဲ့အခါမှာအဆုတ်စီသွားတယ်သွားပြအဲ့ဒီအဆုတ်ကနေတစ်ဆင့်သွေးလွတ်ကြောကဆရာတို့လိုအပ်တဲ့နေရာခန္ဓာကိုယ်မှာရှိတဲ့လိုအပ်တဲ့နေရာတည်တည်ဆရာတို့ပို့ပေးတယ်ဒါသွေးလွတ်ကြောတခါလူရဲ့ခန္ဓာကိုယ်မှာမလိုအပ်တဲ့အညစ်အကြေးတွေနောက်ပြီးကာဗွန်ဒိုင်အောက်ဆိုက်တွေပေါ့ကွာကာဗွန်ဒိုင်အောက်ဆိုက်ဓာတ်ငွေ့တွေကိုဘယ်လိုသွားပို့လဲဆိုရင်ဆရာတို့အဆုတ်စီကိုပြန်ပို့တယ်ဒါဆိုရင်အဆုတ်ကနေပြီးတော့ခုနကတော့မှဆရာတို့မလိုအပ်တဲ့အညစ်အကြေးတွေကာဗွန်ဒိုင်အောက်ဆိုက်တွေဘယ်လိုစွန့်ထုတ်လဲဆိုတာဆရာဆက်ပြီးလေ့လာတယ်။ဒါတော့တအားသမီးစဉ်းစားကြည့်ရင်ဘယ်လိုစွန့်ထုတ်မယ်လို့ထင်တယ်လေ။ဒါပြဒီပုံလေးကြည့်လိုက်။နော်ဒါကလေးရောစီးသွားတဲ့ပုံ။ဒါတော့တအားသမီးသိပါကနော်ဆရာတို့ကစီးဆိုတာလေဆရာတို့ခန္ဓာကိုယ်မှာမလိုအပ်တဲ့ရည်တက်တယ်နော်ဘလိုအပ်တဲ့ရည်ကိုဆရာဘာလို့လဲဆိုပြန်ပြီးတော့ဆွတ်ထုတ်ပေးရဒါဆိုရင်ဒါဆိုရင်ဆက်သွားမယ်ဒါဆိုရင်ဘလိုအပ်တဲ့ညီကျွေးတို့ခန္ဓာကိုယ်ကဘလိုဆွတ်ထုတ်မလဲဆိုတာဆရာဆက်ပြီးတော့စဉ်းစားမယ်ခုနကတော့ဆရာအဆုတ်ကိုရောက်လာတယ်ဟုတ်လားနော်ဆရာဘလိုအပ်တဲ့ကာဗွန်ဒိုင်အောက်ဆိုက်တွေကိုဆရာအဆုတ်ကိုဆရာပို့လိုက်မယ်ဒါဆက်သွားမယ်ကြည့်သွေးစီခန္ဓာကိုယ်မှာဘလိုအပ်သောဓာတုပစ္စည်းများနဲ့ပူရှင်နေသောရည်များကိုတည်ဆောင်မယ်နော်သွေးရဘာသိဆောင်ပါလဲသွေးသွေးရခန္ဓာကိုယ်မှာမလိုအပ်တဲ့ဓာတုပစ္စည်းတွေဟုတ်လားရောအညစ်အကြေးကိုတည်ဆောင်ပြီးတော့ဘယ်အောင်ပို့မှာလဲဆိုရင်ကြောက်ကပ်ကိုရင်ပို့ဘယ်အောင်ပို့မလဲကြောက်ကပ်တခါကြောက်ကပ်ကနေမှာတဆင့်ဆရာကစီးအဖြစ်ပြန်ဆုပ်ယူဆုပ်ရပြန်ဆွဲပြန်စိတ်ယူတာဆုပ်ရမှာနော်ဒါဆိုပြန်ပြောလိုက်ပြောသွေးရခန္ဓာကိုယ်မှာမလိုအပ်တဲ့ဓာတုပိတာပစ္စည်းတွေနဲ့ပိုရှင်နေတဲ့ရည်တွေကိုအရင်ဆုံးဘယ်အောင်ပို့မလဲဆိုရင်ကြောက်ကပ်ကိုရင်ပို့မယ်တခါအဲ့ဒီကြောက်ကကမှတဆင့်နော်စီးရပြည့်ဆရာကပြန်လဲစစ်ယူပြီးတော့စီးပြောနော်စီးပြောရတယ်တဆင့်ဆရာကစီးရဟဲ့တော့ပြည့်ရမှာစီးရရဲ့တွင်မပို့ဆောင်ပြီးတော့မှဆရာကပြင်ပါတော့ဖြစ်တယ်ပြန်ပြီးတော့စွန့်ထုတ်တယ်ဒါတော့သားမျိုးသိရမှာကအစ်စ်လေးဆရာပြန်ပြောပြမယ်တွေးအရင်တွေးရနေမျိုးဆရာကမလိုအပ်တဲ့ဓာတ်ဝိဒါပစ္စည်းတွေရေတွေကိုကြောက်ကကိုပို့တယ်ဒါကကြောက်ကကနေပြီးတော့အကောင်ဆရာစီးပြင်းဆရာပါလဲစစ်ထုတ်တယ်စစ်ထုတ်ပြီးတဲ့အခါမှာစီးပြွန်ထင်းသွားမယ်စီးပြွန်တဲ့ဆင်ဘာအိတ်လဲစီးအိတ်ပြီးတော့မှဆရာကပါလဲဆိုရင်ပြင်ပါလို့ပြန်လဲပြီးတော့စွန့်ထုတ်တယ်ဒါဆိုရင်သားသမီးတို့သိရမှာခနာကောင်ကမလိုအပ်တဲ့အညစ်အကြေးတွေရေတွေကိုဘယ်ရနေစွန့်ထုတ်လဲဆိုရင်စီးရဖြစ်ဆရာပြန်ပြီးတော့စွန့်ထုတ်တယ်ဒါကဆရာတို့ကပြန်လဲစွန့်ထုတ်ခြင်းဒီတမျိုးဟုတ်လားနော်နောက်တဲ့ဘယ်လိုစွန့်ထုတ်မလဲဆိုတော့သားသမီးတို့ဆက်ပြီးတော့စဉ်းစားမယ်ပြန်ပြောင်းမယ်ပြန်တော့နားမလည်ပါဆိုလို့ရမယ်နော်တွေးရခနာကောင်မှာမလိုအပ်တဲ့ဓာတုပစ္စည်းများနဲ့ပိုရှင်နေသောရည်တွေကိုအရင်ဆုံးကြောက်ကပ်ကိုပို့တယ်။တခါကြောက်ကပ်ကနေပြီးတော့ပို့လိုက်တဲ့အညီကြီးတို့ဆရာစီးရက်ပြည့်စစ်ယူတယ်။စစ်ယူရကမှစီးပြုံကိုပို့တယ်။အဲ့ဒီစီးပြုံကနေတစ်ဆင့်စီးရက်ရဲ့အတွင်းသို့ပို့ပြီးတော့မှဆရာတော်ကတခါပြပောက်ကိုစီးရက်ပြည့်နဲ့ပြန်လိုက်ပြီးတော့ဆရာဆွတ်ထုတ်။ဒါတော့ဆက်သွားမယ်ဒါဆိုရင်နောက်တဲ့ညီတနီးနော်နောက်တဲ့ညီတနီးကဘာလဲဆိုရင်တအားသူတို့ကစားကြတယ်ကွာ။ကစားတော့ဘာလို့ချွေအဲ့ဒီချွေထွက်တာကလည်းเนาะဆရာတော်ကလူခန္ဓာကိုမှမလိုအပ်တဲ့ဆရာစားတတ်တယ်တစားတတ်တယ်ဟုတ်လားတော်ရအဲ့ကောင်တွေကိုဆရာတော်အပြင်းအောင်ပါလို့လဲစွန့်ထုတ်တာပဲဒါဆိုရင်သားတို့သိရမှာခန္ဓာကိုမှမလိုအပ်တဲ့အညစ်အကြေးကိုဆရာတော်နှစ်မျိုးစီးဖြစ်လဲစွန့်ထုတ်တယ်နောက်တစ်ခုကပါလဲဆိုရင်ချွေရဖြစ်လာပါပဲလဲစွန့်ထုတ်တယ်ဒါဆိုရင်သားစုနဲ့ရှင်
ချွေးဒီခန္ဓာကိုယ်မှာစုံထုတ်တော့ဆရာခုနပြောတယ်ဗျမလိုအပ်တဲ့စားတတ်ကြီးနော်ဒါဆရာကြည့်မယ်ဆိုရောစုံထုတ်တော့စားတတ်ပါဝင်သည်အညီအကျေးတစ်မျိုးဖြစ်တယ်ဒါသားလို့ဒါလေးသိရမယ်နော်ဆရာတို့ခန္ဓာကိုယ်မှာစုံထုတ်လောက်တဲ့စုံထုတ်လိုက်တဲ့ချွေးတွေဘာတတ်ပါဝင်လဲဆိုရင်စားတတ်ပါဝင်ပြောရမယ်နော်ဒါဆိုရင်ဆက်သွားပါလေရောချွေးရကြတော့ချွေးကလင်းညာလေးပြောပြရအောင်ဟုတ်လားအဲ့ဒီချွေးကလင်းမှာစစ်ယူပြီးတော့စစ်ထုတ်ပြီးတော့ခန္ဓာကိုယ်အပူချိန်ထိမ့်မိပေးခြင်းထိမ့်မိပေးရဆိုတာဘယ်လိုလဲဆိုတော့တသမျိုးစဉ်းစားလို့လာမသိဘူးတသမျိုးခန္ဓာဘုံမှာလူကခန္ဓာကိုယ်ချွေးထွက်သွားပြီဆိုရင်လူကအီဝေါဟုတ်လားရောအရန်မူတဲ့အချိန်မှာဆရာတို့ချွေးထွက်လာဖြစ်သွားတယ်အေးဝါးဘယ်ကြဆရာတို့ကချွေးကလေးမှာစစ်ထုတ်ပြီးတော့ခန္ဓာကိုယ်အပူချိန်ထိမ့်ညီခြင်းထိမ့်ညီခြင်းတော့ဖြစ်တယ်လှုပ်ဆောင်ပြည့်ဒါဆိုရင်တောင်းလို့ပြောချင်တာချွေးထုတ်သွားတဲ့အခါမှာလူခန္ဓာကိုယ်ဒီမှာဖြစ်သွားတယ်အေးသွားတယ်ချွေးဒီဆရာတို့ပြောချင်တာကခန္ဓာကိုယ်မှာအရန်မူတဲ့အချိန်မှာချွေးထုတ်ပြီးလဲဆိုရင်ပူသွားတယ်ဖြစ်သွားတယ်အေးဝါးဟုတ်လားရောဒါဆက်သွားမယ်ဒါဆိုတောင်းလို့သိရပါသည်ချွေးရကြတော့ခန္ဓာကိုယ်မှာဆွတ်ထုတ်လိုက်တဲ့စားတတ်ပါဝင်တဲ့အညစ်အကြေးပါတတ်ပါဝင်တာလဲစားတတ်ပါဝင်တာကြံပြီးတော့နောက်တစ်ခုကချွေးကိုဆဲကွာဘဲကောင်ကနေပြီးတော့ဆဲကွာစစ်ယူပေးရဆိုရင်ချွေးကလင်းဟုတ်တယ်လားချွေးကလင်းကနေပြီးတော့စစ်ယူပေးတယ်ပြီးတဲ့အခါမှာခန္ဓာကိုယ်အပူအေးညှတာအောင်လည်းမလုပ်ပေးလေထိမ့်ကြည့်ပေးတယ်ကြံလာတယ်ပြီးတော့ပြောဆက်သွားမယ်လားဆရာကဲအနှစ်ချုပ်ပါနော်လေပြောဒါဆိုရင်တို့ဆရာကြည့်ကြည့်မယ်အဲ့တော့ဒါမျိုးကြည့်ကြည့်မယ်နှလုံးသွေးခုန်လုံးကိုတဲ့ဆရာအရှင်းမပြောခဲ့တာလည်းပြောလက်မအရင်မှရှိတဲ့ဟုတ်လားနေရာလေးမှာဆရာဆန်းသက်လို့ရတယ်သူကပြောနှလုံးသွေးခုန်လုံးကိုလက်မအရင်ရှိလက်ကောက်ဝင်နေရာမှာမလုပ်နိုင်လဲဆန်းသက်ကြည့်နိုင်တယ်နောက်တစ်ခုကလည်းပြောကြည့်မယ်နှလုံးဤလှုပ်ရှားမှုကြောင့်သွေးလက်ပတ်စီစဉ်ခြင်းကိုတဲ့သွေးလွတ်တယ်မှာတစ်ဆင့်အခြားအစိပ်ပိုင်းများစီတို့ဘာလို့ပဲလဲတဲယူပို့ဆောင်ပေးတယ်တော့ဆရာခုနကပြောသွေးလက်သက်ခြင်းဆိုတာသားမျိုးအရှင်းပါဆရာပြောသွေးလွတ်ကြောသွေးပြန်ကြောကနေပြီးတော့လိုအပ်တဲ့အစာအာဟာရတွေကိုသွေးလွတ်ကြောကနေပြီးတော့ခန္ဓာကိုယ်အစိပ်ပိုင်းကိုပို့ပေးတယ်မလိုအပ်တဲ့ဆရာကောင်တာအောက်ဆိုက်တွေရေတွေကိုသွေးပြန်ကြောကတစ်ဆင့်ဆရာပဲပြန်ပြီးတော့ဗာဖြစ်လဲပို့ပေးတယ်ပြောဆက်သွားမယ်ခန္ဓာကိုယ်မှာသွေးတွေပါရှိနေမလိုအပ်တဲ့အညစ်အကြေးတွေတော့ပိုရှင်နေတော့ရေတွေကိုအရှင်းပါဆရာပြောခဲ့ပြီးတော့သူကနှစ်ချုပ်ပြန်ပြောတာနော်မလိုအပ်တဲ့ရည်ကိုဘယ်လိုရင်ဖို့လဲကြောက်ကြတကကြောက်ရကစစ်ထုတ်ပြီးမှ CA ပြီးတဲ့ခါမှာဆရာကစီပြုံစီပြုံ CA ပြီးတဲ့ခါမှာဆရာက CA ဖြစ်နေမှာဖြစ်တယ်ပြင်ပကိုပြန်လဲပြီးတော့ထွက်လို့ပြေးဒါလေးကိုသူပြောတယ်ပြောပိုရှင်နေသောရည်များကိုကြောက်ကမှစစ်ထုတ်ပြီးတော့ CA ဖြစ်နေမှာဖြစ်တယ်စွန့်ထုတ်ပြေးဒါကလည်းဆရာတို့ခန္ဓာကိုယ်မှာမလိုအပ်တဲ့အညစ်အကြေးတွေနဲ့ရည်တွေကိုစွန့်ထုတ်ခြင်းတစ်မျိုးပဲလေရမလားရမယ်နော်တို့ရဆက်သွားမယ်နောက်တစ်ခုကတို့ရစီးပြွားရင်ခန္ဓာကိုယ်မှာမလိုအပ်တဲ့အညစ်အကြေးတွေကိုဘာနေရထွက်တော့လဲချွေးဒါဆိုရင်ခန္ဓာကိုယ်မှာစားတတ်ပါဝင်တဲ့အရေးကိုဘာဖြစ်လဲချွေးဖြစ်ထွက်လို့တယ်ဒါဆိုရင်တောင်းဆိုရင်တရားစီချွေးစီဘာတတ်ပါဝင်လဲဆိုရင်စားတတ်ပါဝင်တယ်ကြားလို့ဒါဆိုရင်အငွေ့ပြန်သောအခါအပူချိန်ကိုထိမ့်ညိပေးခြင်းဖြင့်ခန္ဓာကိုယ်စီဘာဖြစ်လဲအေးစီတယ်တို့ရအဲ့ဒါကိုနားလည်လားမသိဘူးကျောင်းကနာကမှာချွေးတွေထွက်လာပြီကွာအဲ့ဒီချွေးတွေကစိတ်ဆရာပြန်တိတ်သွားတယ်တိတ်သွားတယ်ဆိုတာခန္ဓာကိုယ်လည်းပြန်ဝင်သွားတာပေါ့လေပြောဘာဖြစ်သွားလဲခန္ဓာကိုယ်မှာထွက်လာတဲ့ချွေးတွေကအငွေ့ပြန်သွားတာအငွေ့ပြန်ပြီးတဲ့အခါမှာလူကတည်းကဘာဖြစ်သွားလဲအားလည်းကုန်သွားတယ်နောက်မှလူလည်းအီးသွားတယ်ဟုတ်လားပြောဒါဆိုရင် तू ကအဲ့ဒါကိုပြောနေတာခန္ဓာကိုယ်မှာစားတတ်ပါဝင်တဲ့အရေးကိုချွေးရဲ့ပြည့်စွန့်ထုတ်ပြီးတဲ့အခါမှာထွက်လာတဲ့ချွေးတွေကဘာပြန်သွားလဲအငွေ့ပြန်သွားတယ်အငွေ့ပြန်ပြီးတဲ့အခါမှာခန္ဓာကိုယ်လူကချောက်သွားတယ်ဒါမဲ့ဘာဖြစ်လဲတော့အေးပြီးတော့ကြံခဲ့တယ်။ဒါကြောင့်ဆရာကအပူချိန်ကိုထိမ့်ညိပေးခြင်းဖြင့်ခန္ဓာကိုယ်ဘာဖြစ်လဲအေးစေတယ်။ဒါဆိုရင်သာသမီသိရမှာဒီချွေးသည်လူရဲ့ခန္ဓာကိုအပူအေးဘာလို့လဲထိမ့်ညိပေးတယ်။ဒါဆိုရင်ဒါလေးကိုဒီချာနားလည်အောင်ဒါစဉ်းစားကြည့်မယ်။ချွေးထွက်တဲ့ခန္ဓာကိုချွေးထွက်လာတယ်။ဒါကအငွေ့ပြန်တဲ့ခန္ဓာကိုယ်ဘာဖြစ်စေလဲအေးစေတယ်။ဆရာလည်းပြောဆရာမလို့ထင်ပါတယ်။